ဟုတ်ကဲ့မင်္ဂလာပါခင်ဗျာပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ YouTube ပေါ်မှာပေါ့နော်ကျွန်တော် live တွေစီစဉ်နေပေါ့နော်မလွန်ဖြစ်တာကြာခဲ့ပြီပေါ့နော်2လကျော်3လနီးပါးရှိခဲ့ပြီပေါ့နော်ဆိုတော့ဘာကြောင့်မို့လို့လဲဆိုတော့ကျွန်တော် YouTube မှာ streaming အပိတ်ခံထားရတာတွေရော monetization ပြုတ်တာတွေရောပေါ့နော်အများကြီးပါပဲဗျဒီကာလတွေကြားထဲမှာဒီ VPN ကောင်းမှုတွေရောဒီနိုင်ငံတကာရဲ့ကျွန်တော်တို့ဒီ location privacy မြင့်တင်မှုတွေရောပေါ့နော်အဲ့ဒါတွေကြားထဲမှာကျွန်တော်လည်းရုံးရင်းဆက်ခတ်ဖြစ်ခဲ့ရတဲ့ဟာတွေအများပြားရှိတဲ့အတွက်ကျွန်တော်မထုတ်လွှင့်ဖြစ်ခဲ့တာတွေပေါ့နော်ဆိုတော့အခုဟာလေးကိုဆိုလို့ရှိရင်တော့ကျွန်တော်တို့ကျွန်တော်ပြောချင်စိတ်ရှိနေတာနဲ့ပေါ့နော်ကျွန်တော်ဒီဟာလေးကိုမနေ့ညတော့ပေါ့နော် record ယူထားပြီးတဲ့အခါမှာကျွန်တော်အစီအစဉ်လေးကိုကျွန်တော်pre-record အနေနဲ့ယူထားပြီးတော့ကျွန်တော်ပြန်ပြီးတော့တင်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာပေါ့နော်ဆိုတော့တိုင်းပြည်မှာလက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေအကြောင်းအရာတွေပေါ့ဗျာအဲ့ဒါတွေနဲ့ပတ်သက်ပြီးတော့လို့ရှင်ကတော့ကျွန်တော်ကပေါ့နော်အကောင်းဆုံးတွေကိုလည်းမျှော်လင့်ပြီးတဲ့အခါမှာအဆိုးဆုံးတွေကိုလည်းရင်ဆိုင်ထားကြဖို့ပေါ့နော်ရင်ဆိုင်နိုင်ကြဖို့ဟာတွေအတွက်ပြင်ဆင်ထားကြဖို့လို့ဆိုရဲအကြောင်းအရာတွေနဲ့ပေါ့နော်ကျွန်တော်ကများသေးမြန်တန့်မှာဖြစ်မှာလို့ဆိုရဲအယူအဆမျိုးနဲ့ပေါ့နော်ကျွန်တော်ကပြောဆိုနေခဲ့တဲ့ဟာအဲ့ဒီယုံကြည်မှုပေါ်မှာပဲကျွန်တော်ကရက်ခံပြီးတော့နေတဲ့လူတယောက်ဖြစ်တဲ့အတွက်တော့လက်ရှိတိုင်းပြည်မှာဖြစ်ပျက်နေတဲ့ဟာတွေဘယ်မျိုးတွေကိုဘယ်လိုတွေသိမ်းကြတယ်လို့ဘာလို့ညာလို့တွေပေါ့နော်အဲ့ဒါတွေပေါ်မှာတော့ကျွန်တော်ကဘာ feel မှမရှိဘူးဒါပေမဲ့တော့များသေးဖို့တော့လိုတယ်အဲ့တော့မှမြန်တန့်ရှင်းတဲ့ purification လုပ်ထားတယ်ပြည်ထောင်စုတရက်မျိုးဖြစ်သွားမှာလို့ကျွန်တော်ကယုံကြည်ထားတဲ့လူဖြစ်တဲ့အတွက်တော့သိပြီးတော့ရင်ခုန်စရာအကြောင်းမရှိဘူးပေါ့နော်အဲ့တော့ဟလာအခုဖြစ်ပျက်နေတဲ့ဟာတွေဆိုလို့ရှိရင်လည်းပေါ့နော်ကျွန်တော်ကပြန်ပြီးတဲ့အခါမှာကျွန်တော်ကတွေးကြည့်မိတယ်ကျွန်တော်တို့ research လုပ်ကြည့်မိရပေါ့နော်အဲ့တော့အခုဟလာမိုးကုတ်တို့ရှမ်းမြောက်ကနော်ကြောင်မဲတို့ဒီဘောတို့ဆိုတာတွေက NLD ပါတီကိုနော်2015 2020ရွေးကောက်ပွဲတွေမှာနော်ဘယ်လိုပြောမလို့တောင်ပြိုကမ်းပြိုပေါ့နော်အားပေးထောက်ခံခဲ့တဲ့ဒေသတွေပေါ့နော်အဲ့တော့အညာဒေသပြီးရင်အဲ့ရှမ်းမြောက်ဒေသကမဲအများဆုံးဒေသတွေလို့ကျွန်တော်တို့ကတော့မှတ်ယူမိတယ်ပေါ့နော်ဆိုတော့ကြားထဲမှာချင်းပြည်ရှိမယ်ပေါ့နော်ဆိုတော့တတိယဦးစားပေးနေရတယ်ပေါ့နော်ဆိုတော့အဲ့နေရာတွေကိုနော်ဘာတရုတ်ရဲ့ဂျားဝင်ပြန်ပြမှုတွေဘာတွေညာတွေဟိုငញ្ញရေးစာချုပ်ဒီငញ្ញရေးစာချုပ်တွေပေါ့နော်အဲ့ဒါတွေအလုံးမဖြစ်ဘဲနဲ့လဲကျူးကျော်ပြီးတော့တိုက်တယ်ပေါ့နော်ဆိုတာကနော်ခမများတို့နီပေါ်တွေကိုဟိုဟာတွေကလုတ်ပြနေတာเนาะတနက်ကင်ထားတဲ့လူတွေကခမားတို့ PDF လေးတွေကိုရှေ့မှာတင်ပြီးတဲ့အခါမှာเนาะအဲ့တော့ဆိုလိုချင်တာကခမားတို့ကိုဟလာဟာအောင်တပြေတွေနဲ့ကြုံမယ်ဆိုရယ်လူတွေကျုပ်ကတော့ဟလာဘောင်းမိဘောင်းစစ်မဖြစ်ဘာမဖြစ်နဲ့ဟာရွာတွေကဘုန်းကြီးတွေပေါ့နော်ပတ္တနေကုသနာကံဆောင်မယ်လို့ဆိုပြီးတော့ဘုန်းကြီးတွေတနေ့ရလဲဟိုဘုန်းကြီးဘကိုးကဆရာတော်ကြီးပြန်လို့တော့ဘာလို့နိုင်ရွာစံပါလဲနိုင်ရွာဘလို့စံတာတော့မာလာတွေပြတ်တက်လိုက်တော့မှခင်ဗျားတို့နိုင်ရွာစံရတာเนาะအဲ့လိုပဲပရိနိဗ္ဗာန်ဆိုတာလေမာလာတွေပြတ်တက်ပြလိုက်တော့မှခင်ဗျားတို့ပရိနိဗ္ဗာန်ပြုလို့ရမှာเนาะဆိုကြနာကနော်အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတဲ့အခါမှာပတ္တနိကုသနာကံဆောင်တယ်တို့ဘာလို့ညာတို့တွေနဲ့လုတ်တဲ့ဒေတာတွေမှာပဲဖုန်ကြီးလေးတွေ
ရှေ့ကတပိတ်ကန်ပြီးတော့မှောက်ထားတဲ့ဘုံကြီးတစ်ပါးကပဲအဲ့ဘုံကြီးကပဲ max မတက်တာဂျန်တဲ့နောက်ကဘုံကြီးလေးတွေအကုန် max တက်တယ်ဘာဖြစ်တော့မတော်မတရားတဲ့ကိစ္စကိုတပိတ်မှောက်တာပဲနော်ဘာဖြစ်လို့ max တွေတက်ပြီးတဲ့အခါမှာလုံနေကြရတာလဲပေါ့နော်အဲ့ဒါလေကျုပ်ကမကွဲဘူးပေါ့နော်အဲ့တော့အောင်တပြေတွေနဲ့ကြိုမယ်ဆိုတဲ့ဟာတွေလေအောင်တပြေပင်တွေရောဘာတွေဖြစ်ကုန်ကြပြီလဲတော့မသိပါဘူးเนาะခင်ဗျားတို့တိမ်ဖို့လုပ်ခဲ့တယ်ဟိုဘာတော့မြဝရီမဲဆောက်ဘာညာကွကွမှလည်းခင်ဗျားတို့တပြေပန်းနဲ့ကြိုရဲလို့မရှိဘူးနီဘောတွေကိုပြောတာအခုလဲရှမ်းမြောက်ဟိုချင်းပြည်တို့ဘာတို့ဟာတွေကိုကျုပ်တို့ကမပြောတော့ဘူးเนาะဒီကြိုင်တို့ဘာလို့မှလဲခင်ဗျားတို့ PDF တွေကိုအောင်တပြေပန်းနဲ့ကြိုရဲอ่ะကျုပ်ကတော့မတွေ့ဘူးကြိုသေးခြင်းနဲ့အခုကမှဆိုလို့ချင်းလဲကြောင်မဲတို့ဘာလို့ညာတို့ကခင်ဗျားတို့ထောက်ခံအားပေးတဲ့ပြည်သူတွေကတပြေအောင်တပြေပန်းနေနဲ့စီးပြီးတဲ့အခါမှာခင်ဗျားတို့ကြိုလာတို့ဘာလို့ညာတို့ကျုပ်ကလှုပ်စေခြင်းနဲ့အဲ့တော့မှ16ညညကြည်အောင်များသိပြီးတော့မှမြန်တတ်မှာပေါ့နော်အဲ့လိုမျိုးရှေ့မှာပြောခဲ့တဲ့ဟာနဲ့ကျွန်တော်ကပြန်ပြီးတော့ချိတ်ပြီးတော့ကျွန်တော်ပြန်ပြောမယ်နော်ခင်ဗျားတို့နီဘောတွေကိုပဲ intentionally ယူရကြရှိနဲ့ဟိုကောင်တွေကလုံနေတာအဲ့ဒါတွေကိုခင်ဗျားတို့ကရန်ပုံငွေတွေရှာလူတန်းပြီးတဲ့အခါမှာခင်ဗျားတို့လောက်ကြရအောင်ပါနော်အဲ့တော့ခင်ဗျားတို့နီဘောတွေရဲ့အတွက်ကတော့ဗမာရာဇဝင်မှာဆရာအောင်စင်မင်းဆိုတဲ့ကြပြဆရာတယောက်ရှိတယ်ဗျာနော်သူကကွန်မြူနစ်တွေကြောင့်မလို့ထောင်ချခဲ့ရတဲ့ကြပြဆရာပေါ့နော်သူရေးခဲ့တဲ့ကြပြလေးကဘာတော့ဆိုတော့မตาယထာဘောကနေပြီးတော့လက်ညှိုးထိုးသွားလို့ကျုပ်ထောင်ကြတာဆိုတာမျိုးနော်ခင်ဗျားတို့လည်း PDF တွေတို့ဘာလို့ညာတို့နဲ့ခြေပြက်လက်ပြက်ဖြစ်သွားတဲ့ဟာတွေတို့ဘာလို့ညာတွေကပြောမှတောက်သုံးမကြတဲ့ NLD တွေကိုစောက်သုံးမကြမှန်းမသိဘဲနဲ့ငါတို့ကနော်အန်ယူဂျီဆိုပြီးတဲ့ကမှထောက်ခံအားပေးခဲ့ပြီလို့ငါတို့ခြေလက်တွေပြတ်ကြရတယ်ဆိုတာမျိုးပြတ်ကြရအောင်ပါနော်အဲ့တော့ခင်ဗျားတို့ပါလားခင်ဗျားတို့ပြန်စဉ်းစားပါတော့ကျုပ်တို့ကအစိုးရတုံးတွေကပြောပါတယ်တော်လန်ရေးဆိုတဲ့အခါမှာနှစ်ဖူးပေါ်လက်တင်ပြီးတဲ့အခါမှာငါတို့ဘာတွေစောက်သုံးမကြလို့ငါတို့အာနာအသိခံလိုက်ရတာလေငါတို့မေဘာတွေစောက်သုံးမကြလို့ငါတို့ဟာအာနာအသိခံလိုက်ရတာလေဆိုတာလေးတွေကိုပြန်စဉ်းစားပြီးတဲ့အခါမှာချင်းခွေမကြုံရေခတ်ကြုံအောင်လို့အတွက်ကိုစီစဉ်ကြပါဖန်တီးကြပါလို့ဆိုတာမျိုးကိုကျုပ်တို့ကပြောရဲပေါ့နော်အဲ့ဒါကြီးဟာအောင်မှာခင်ဗျားတို့ကတသပ်ကန်အောင်စတန်တို့လမ်းကိုခင်ဗျားတို့ကဟုတ်တဲ့နဲ့ထင်ပြီးတော့အဲ့တလမ်းပဲရှိတဲ့သင်မခံနိုင်တော့တဲ့အဆုံးလို့ဆိုပြီးတော့ခင်ဗျားတို့ကလက်နက်ကင်လမ်းစဉ်ရှောက်ကြတာပေါ့ဗျာအဲ့တော့အခုအဲ့ဒါရဲ့ဟာကဘာဖြစ်သွားတော့ဆိုတော့ခမများတို့ကိုထောက်ခံအားပေးတဲ့မဲဆန္ဒရှင်ပြည်သူတွေရှိတဲ့ဒေသတွေပဲစစ်စစ်ညံ့ညံ့ကြေသွားတာအဲ့ဒါကြောင့်မလို့ကျုပ်တို့ကပြောမိမိနိုင်မှဖြစ်မယ်မိမိနိုင်မှဖြစ်မယ်ဆိုတော့မိမိနိုင်တော့ဘာဖြစ်သွားတော့စာနာအသိခံလိုက်ရတာပဲရှိတယ်နော်အဲ့ဒီလိုပဲပါတော့အနာဂတ်တွေပြောင်းလဲဖို့ NLD ကိုမဲပြီးဆိုတော့ပြောင်းလဲသွားပြီခင်ဗျားတို့အနာဂတ်တွေလုံးဝပြောင်းလဲသွားပြီလက်ရှိပါတော့လက်ငုပ်လက်ရင်လေးရှိရာကနေပြီးတော့လက်ငုပ်လက်ရင်လေးပြတ်တော့နိုင်ငံရေးပါတီတစ်ခုနော်အာဏာနိုင်ငံရေးအတွက်အလုံးမဲ့ဆိုရဲနိုင်ငံရေးပါတီတစ်ခုကိုနော်ဟာအသေးချာမဲတပြားဆိုပြီးတော့စောက်လကားပေးပြီးတော့ရတာမဟုတ်ဘူးအဲ့ဒီလိုမျိုးအတဘဝခန္ဓာတွေကိုနော်နိဗ္ဗာန်နာတာပစ္စယောဟောတုဆိုပြီးတော့ထဲတရားစိတ်အပြည့်နဲ့ဒါနပြုပြီးတော့ထဲဝင်လှူဒန်းရတာမျိုးပြည်တော်စုဆိုတာ
နော်အဲ့တော့ကျွန်တော်ကဒါတွေနဲ့ပတ်သက်ပြီးတဲ့အခါမှာအမြဲတမ်းကျွန်တော်ကပြောတယ်အာတုဘကမ္မထံရှုကြဖို့နော်ဆိုကြနာကအတုဘကမ္မထံဆိုတာဒီသေးနေတဲ့မသားတွေရဲ့ဟာတွေကိုကြည့်ပြီးတော့ကျုပ်တို့ကတန်ဝေကရဖို့လို့ပြောတာမဟုတ်ဘူးနော်ဖြစ်ပျက်နေတဲ့အကြောင်းအရာတွေအပေါ်မှာနော်ခင်ဗျားတို့ကမာလာတွေကိုခင်ဗျားတို့မြင်တယ်လို့မျိုးခင်ဗျားတို့ကိုခင်ဗျားတို့အဲ့လိုမာလာတွေကိုခင်ဗျားတို့မြင်နေတယ်လို့မျိုးခင်ဗျားတို့ဘာသာခင်ဗျားတို့ပြန်မြင်ကြည့်လိုက်နော်အဲ့ဒါကြောင့်မလို့ရှင်ကြီးဂေါရမဟောသွားပါတယ်နော်လူဆိုတာတဲ့အရေးပြားကလေးရှိနေလို့သာတဲ့နော်ဟာချစ်ခင်စရာကောင်းတယ်နော်တာယာနာပြောပွဲရှိတယ်ဘာညာအတန်စင်ရုပ်ကလေးတွေဟဲ့လားအစင်လေးတွေနော်အမွေအနံ့လေးတွေကဖြစ်နေတာတဲ့နော်အဲ့ဒီအရေးခွန်ကိုတဲ့ပြောင်းပြန်လှန်ထားလို့ရှိရင်တဲ့နော်ကြီးတွေတလောင်းလောင်းရင်တွေတလောင်းလောင်းနဲ့နော်ဒုတ်တစ်ချောင်းကင်ပြီးတဲ့အခါမှာလိုက်အကုန်လုံးကိုမောင်းပြီးတဲ့အခါမှာလောက်တပြစ်ပြစ်နဲ့ဖြစ်နေမှာတဲ့ဆိုသလိုပဲဗျာနော်မိန်ကြားသွားသလိုမျိုးပဲနော်ကို့အပြစ်ကို့အနာစာဆိုတာကို့ဝင်းတဲ့ကလာတာနော်အဲ့တော့ကျုပ်တို့ကဟိုကောင်လေးကိုမပြောဘဲနဲ့ခမများတို့ကိုကြည့်ရပဲစောက်ဖောင်းထုတယ်ဆိုတာစောက်ဖောင်းကခမများတို့စီမှာပဲရှိတာဟာလာတဲ့အဲ့ဒါဆိုလေတိမခံနိုင်တော့တဲ့အစုံလို့ဆိုပြီးတော့လက်နဲ့မကင်နဲ့ပေါ့တိခံလိုက်ပေါ့ခမများတို့ကမှတိမခံနိုင်တော့တဲ့အစုံလို့ဆိုပြီးတော့ဟာမခံတိမခံတာလောဘဒေါသမောဟတွေနဲ့ဖြစ်တာလေနော်အဲ့တော့ဟိုဘုန်းကြီးပြန်မှာနော်ဆရာတော်ကြီးကတိရကုဆရာတော်ကြီးကနေပြီးတဲ့အခါမှာသီခံကြဟေးလို့ဆိုပြီးတော့ပြောတာတွေနဲ့ပတ်သက်ပြီးတဲ့အခါတွေမှာလဲသီခံမာလာတွေပင်ချလဲသီခံဒီဘောတွေပင်ချတာလဲသီခံနော်ကလိုင်းပင်ချလဲသီခံလို့ဆိုပြီးတော့သီခံမှုတရားသီခံခြင်းတရားအစွန်းရောက်မှုတွေနဲ့စကားတွေလည်းကျုပ်တို့ပြန်ကြားရတယ်ပေါ့နော်ဆိုချင်တာကသီးခံတယ်ဆိုတာပြီးပြီးရောခမများတို့မေမေကြီးလိုမျိုးသူတော့ငါအနာရရင်ပြီးရောကွာအကုန်သီးခံခြင်းဆိုရရတယ်မှာအကုန်လုံးစုပြုံထည့်ထားပြီးတဲ့အခါမှာငါအာနာရပြီးတော့မာလာတွေနဲ့ငါနဲ့များအစင်ပြေပြီးတော့နော်ရွှေပြေဟုတ်လားလမ်းလျှောက်လိုက်နိုင်လို့ရှိရင်တော့ဖြင့်အကုန်လုံးပြည်ပုံကားချပြီးတဲ့အခါမှာပြီးလိုက်ကြတော့မဟေ့လို့ဆိုတဲ့စတောက်ကျိုးမျိုးနဲ့တော့ခင်ဗျားတို့ရှေ့ဆက်မသွားနဲ့နော်ခင်ဗျားတို့မမေကြီးလေ90ဘယ်လောက်တော့ပြီးခဲ့တဲ့ရက်ပိုင်းကတော့မှမွေးနေ့ရှိခဲ့သေးတယ်လေနော်88လား89လားဖြစ်သွားပြီနော်အဲ့တော့ဂျိုဘိုက်ဒန်80တဲ့နော်လူအိုတွေအုပ်ချုပ်ဖို့နိုင်ငံရေးမျိုးမလုပ်လို့ဆိုတဲ့ဟာမျိုးတွေခင်ဗျားတို့ဖြစ်အောင်သွားအတ္တဟိအတနောနာထောနော်မေမေမရှိရင်ငါတို့ဘာလုပ်မလဲအခုဖြစ်သွားတဲ့ဟာကလေမေမေမရှိရင်ငါတို့ကတော့ဖြင့်တော်လန်ရေးကြီးကိုနော် hijack နော်မောင်ပိုင်စီးပြီးတဲ့အခါမှာငါတို့တွေကတော့ဖြင့်နော်လှုပ်လိုက်ကြရစေတော့ဟေးလို့ဆိုတဲ့ကောင်းနေကောင်းမမျိုးတွေက hijack လောက်တာကိုခင်ဗျားတို့ခံရတာအထူးသဖြင့်ကျွန်တော်ပြောနေတာဒေတာကန်တွေနဲ့ဒေတာကန်တွေကိုကျွန်တော်အဓိကဆိုလိုချင်တာနော်ခင်ဗျားတို့ပဲမဲပေးခဲ့တယ်နော်ခင်ဗျားတို့အဲ့ဒါတွေအောင်သိခံရတော့လေခင်ဗျားတို့ပဲဟလာဟာလက်သုံးချောင်းတွေထောင်ပြီးတဲ့အခါမှာခင်ဗျားတို့ပဲစန္ဒတွေပြပြီးတဲ့အခါမှာအောင်တပြေပန်းနေနဲ့ကြိုးမငါတို့ဟာမအလားအမြင့်ဖြတ်ပြည်သူချင်ပါစတဲ့အမြင့်ဖြတ်ပတ်စတဲ့အမြင့်ဖြတ်ဆိုပြီးတော့ခင်ဗျားတို့လုတ်ခဲ့ကြလေနော်အခုအဲ့တော့အဲ့မျိုးတွေနော်ရှမ်းမြောက်ကနော်ကြောင်မဲတို့နော်ဘာလို့ဟာတွေနော်ဟာခင်ဗျားတို့မျိုးခေါ်ထားတယ်ခင်ဗျားတို့ရဲ့ပြည်သူကကွယ်ရေးတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပြည်သူကကွယ်တက်တွေအောင်တပြေပန်းနေနဲ့ကြိုတဲ့ပုံတွေရှိလားကြိုလိုက်ကြစမ်းပါပေါ့နော်ကျုပ်ကအဲ့လိုမျိုးမြောက်ပေးတယ်ဆိုတာက
အဲ့ဒီမျိုးတွေထဲမှာမကဘူးရန်ကုန်မျိုးတို့မန္တလေးမျိုးတို့တွေမှာပါစစ်စစ်ညက်ညက်ဘုံတွေတစောက်ကန်းအောင်ဆန်းတို့ဒုတိယကမ္ဘာစစ်ကြီးကိုတိုင်းပြည်တွေကိုခေါ်သွင်းလာတော့ဘယ်လိုတော့ဒီလိုပဲနီပွန်ဂျပန်တွေကနော်မြေအုပ်တစ်ချက်ကိုရွှေအုပ်တစ်ချက်နဲ့အစားထိုးပြီးတော့စောက်ပေးမှာလို့ဆိုပြီးတဲ့အခါမှာလေရင်ပြန်နေတဲ့ဘုံကျဲခဲ့တဲ့ဟာတွေတော့မှကိုစောက်ဆန်နဲ့ကိုပြန်စောက်ခဲ့ကြရသေးတာပဲအဲ့ဒီလိုဖြစ်တော့အဓိကဒီနေရာမှာနိဗ္ဗာန်နာတပစ္စယောဟောတုအနာဂတ်ပြည်ထောင်စုကြီးအတွက်နော်ဟာနိဗ္ဗာန်နာတပစ္စယောဟောတုနော်တရားစိတ်အပြည့်နဲ့ဒါနာပြုပြီးတော့ထဲဝင်လှူဒန်းတယ်ဆိုတာကအဲ့လို max တက်ထားတဲ့ဟာတွေမဟုတ်တဲ့နော်ဟာကိုပိုင်ဆိုင်မှုကွန်ဒိုတွေ3600တန်းနေတာလား3000တန်းနေတာလားဟာကားတစ်စီး3500တန်းနေတာလားအဲ့ဒါမျိုးတွေပါမီးလောင်ဘုံကွဲပြီးတော့ကိုဘာရစရာမှကုန်းကောက်စရာမရှိချူတပြားရေတောင်တောက်စရာမရှိတော့တဲ့အခြေအနေမျိုးတွေအထိကိုပိုင်ဆိုင်မှုတစ်ခုနော်ကိုရဲ့လက်ဟလာခြေလက်အင်္ဂါအတ္တဘဝခန္ဓာမပြောနဲ့နော်အဲ့လိုပစ္စည်းမျိုးကိုငွေနဲ့ကိုဝယ်ထားတဲ့ပစ္စည်းမျိုးတွေကိုတောင်မှခင်ဗျားတို့ထောက်ခံခဲ့ပါတယ်ဆိုရဲတော်လန်ရေးကြီးအတွက်ဟိုအန်ယူဂျီပေတို့ဘာလို့ညာတော့မှငွေဘလောက်လှူတယ်ဘာညာကိုကိုကျုပ်ပြောတာမဟုတ်ဘူးနော်ပိုင်ဆိုင်နာအားလုံးစွန့်ကားလေးဖြစ်အောင်ခင်ဗျားတို့လုပ်ကြည့်ကြစမ်းပါ NLD ကိုအားပေးထောက်ခံခဲ့ကြတဲ့လူတွေအဲ့ဒီလူတွေကိုဖြစ်ဖို့ကိုလိုတာအဲ့ဒါကကျုပ်တို့ပြည်ထောင်စုရဲ့သမိုင်းဆိုင်ရာလိုအပ်ချက်ကြီးတစ်ခုဖြစ်နေတယ်အဲ့ဒီသမိုင်းဆိုင်ရာလိုအပ်ချက်ကြီးကိုခင်ဗျားတို့ကျုပ်ကဘယ်လိုနားလည်အောင်ပြောပြရမလဲမသိဘူးအမေရိကန်တွေရဲ့ 9/11 လို့ပဲဂျပန်တွေရဲ့ဂတိဝင်နေတဲ့ဆူနာမီတွေလိုပဲမီးတောင်ပေါက်ကွဲမှုမျိုးတွေလိုပဲဒီ disaster ပဲဆိုကြပါစို့ပေါ့နော်ဒီစောက်အာနာသိမ့်မှုအကြောင်းပြုပြီးတဲ့အခါမှာနော်ရန်စောနဲ့ငေါတစ်ဖက်နဲ့ဖြစ်ပျက်နေကြတဲ့ဟာကြီးထဲမှာလူ9 တန်းလောက်သေသွားပြီးတော့မှကျုပ်တို့တိုင်းပြည်ကအနာဂတ်ကိုရှေ့ဆက်သွားလို့ရမှာနော်အဲ့တော့ရှိန်အောင်မြူတို့ဘာတို့ညာတို့ဆိုပြီးတော့လုတ်ခဲ့ဖြစ်ခဲ့ကြတဲ့လူတွေဟုတ်လားတပြေပန်းနဲ့ကြိုမာဆိုတဲ့လူတွေလည်းကျုပ်တို့ကဟုတ်လားကြိုစေခြင်းနဲ့အဲ့တော့မှအဲ့နေရာကိုဒါတွေကအားပေးထောက်ခံတဲ့နေရာတွေဒါတွေကစစ်သွေးကြွအားပေးတွေအကြမ်းဖက်အားပေးတွေဆိုပြီးတဲ့အခါမှာမြေပြင်ကနေဝဟင်ကနေမြေပြင်ပြစ်တို့ဘာလို့ညာတွေနဲ့အကုန်လုံးစစ်စစ်ညံ့ညံ့ကြည့်မှာပေါ့နော်အဲ့တော့လူတွေဆိုတာကိုစိုက်ပြိုးခဲ့တာပဲကိုရိတ်သိမ်းရတာကျုပ်တို့ကဟာလာအင်မတန်မှလွတ်မြောက်မှုရှိတယ်liberation ဖြစ်တယ်ဆိုတော့ကျုပ်တို့က2020လုံးမနေကျုပ်တို့က no vote ပဲတဲ့ဟိုအဲ့တော့ဆိုရင်ကျုပ်တို့ကိုပြောခဲ့တာဘာလို့ no vote no hope ဆိုတာno vote no hope ကအများကြီးတော်သေးတယ်အသေးချာမဲတပြားကိုခင်ဗျားတို့လိုက်ပြီးတော့ယူရတာဘယ်လောက်ပင်မနော်မလာရရလဲအင်္ဂလိပ်လည်းမဟုတ်ဘူးဂျပန်လည်းမဟုတ်ဘူးစုပ်ပြေးသွားစေရလဲမြေမရှိဘူးပြိုကွဲသွားစေဟိုးဗျာရန်ကုန်အစိုးရဆိုတဲ့ဟာနေပြီးတော့တောင်မှပြန်တိုက်ပြီးတော့တောင်မှတနိုင်ငံလုံးမလာရရဲ့အလားထားရနေစေရသွားဘဝကိုရောက်သွားကြရသေးတာပဲဗျာတဲ့နော်အခုကမလာတွေကိုလည်းမလာတွေမြောက်ပေးတာမဟုတ်ဘူးကျုပ်ကတဲ့ကြောင့်ဥပရိထမပဲဖုံကြီးမှမရှိဘူးတားလို့မရက်ရင်ပြစ်တပ်ပလိုက်တဲ့ဘာမှမဖြစ်ဘူးဘာလို့နိုင်ဝဆန်သွားတယ်ပရိနိဗ္ဗာန်ပြုသွားလားဘာမှစက်ကူဆိုင်စရာမလိုဘူးခင်ဗျားတို့မှလည်းကျုပ်ပြောသလိုပဲကျုပ်လိုပဲ
ကောင်စားမျိုးတွေထက်တောင်ဆိုးတဲ့ကောင်တွေနဲ့ကြည့်ပဲဖွဲ့စည်းထားတဲ့ institution ဆိုတာကိုကျုပ်ကကောင်းကောင်းနားလည်သဘောပေါက်တယ်နော်အဲ့တော့ဒီနေရာမှာအပိုင်းကတွေနဲ့ဗျာဘာမှမဟုတ်တဲ့ဟာတွေကိုငါတို့များဟာဒီဟာကိုထောက်ခံနေတဲ့ဟာတွေကငါတို့များထောက်ခံလာကြပါလိမ့်မလားလို့ဆိုရမြုံလင်းချက်အမှားမျိုးတွေနဲ့ခင်ဗျားတို့မလုပ်နဲ့နော်ခင်ဗျားတို့အတွက်အစစ်အမှန်ဆုံးသောဓမ္မလာတဲ့အတွက်ကိုပြောတာနော်ဥပဒေဆိုမွေးပဲဂျာကန်ပြလိုက်ဘာမှမဖြစ်ဘူးနော်အဲ့တော့ဟာကျုပ်တို့ကလေနိုင်ငံသားကောင်းလေဥပဒေဆိုကရေတီလေစိတ်တောက်ပြီးတော့သေရတာပဲခင်ဗျားတို့မေမေကြီးတောင်ထောင်နှံတက်ပြီးတော့နေရသေးတာပဲလေနော်အဲ့တော့ကျုပ်တို့တိုင်းပြည်အတွက်ကသူမနာကြောမှာတရားရများခဲ့ပြီနော်အဲ့တော့မှကျုပ်ကဟိုဖြစ်ရပါအောင်ပဲပေါ့သူမနာအကြောင်းနဲ့ပတ်သက်ပြီးတဲ့အခါမှာကျုပ်ကပြောရပါအောင်မယ်သလားသူမနာဒါ for example ပေါ့နော်ဖယားဟောတရားတွေကိုကျုပ်တို့ငမူးတွေကယူပြောတာပေါ့နော်အဲ့တော့အန်ကဲလိုမျိုးကျုပ်ကိုလာလို့လဲကျုပ်တို့ကလီပဲပြောမှန်းကောင်းတယ်ပေါ့နော်အဲ့တော့သူမနာကတရားသူမနာပေါ့နော်သူတို့သူမနာကြောမှာဒဏ်ရာတွေနဲ့တို့ဘာလို့ညာတွေလဲဇက်တော်တွေအများကြီးရှိပါတယ်နော်ပကူးများတို့ဘာလို့ညာတွေရဲ့ဇက်တွေပေါ့ဗျာအများကြီးပါပဲပေါ့နော်အဲ့ဒါကျုပ်တို့ကတော့ကျုပ်တို့ရှေ့ကြီးကုံသောပုံကိုယ်တွေကရေးခဲ့တဲ့ဟာတွေပေါ်မှာအကြောင်းပြုပြီးတဲ့အခါမှာသူမနာကြောမှာဒဏ်ရာတွေကများလာပြီတို့ဘာလို့ပေါ့နော်ဆိုတော့သူမနာကလင်ကြီးရှိတယ်ဗျာနော်အဲ့ဒီလင်ကြီးရဲ့အဖေပေါ့နော်ရောက်ခမနဲ့အစင်မပြေရနေပြီးတော့မှနော်ဒါပါတော့ပေါ့လို့ဗျာသူမနာကိုအိမ်မောကနေပြီးတော့နှင်ချတယ်ရောက်ခမဖိုးကြီးရပေါ့နော်အဲ့တော့နှင်ချလို့ပြန်သွားတဲ့အချိန်မှာဘယင်အားတွေ့ပြီးတော့တော်ကောက်တယ်ဘယင်ကလည်းဘူးတယ်ပေါ့ဗျာထပ်ပြီးအဲ့တော့ပြီးတော့မှနော်လင်ကြီးကပြန်ပေါ်လာအောင်လင်ကြီးသေးတယ်ဆိုပြီးတော့ဗောနော်ဆိုတော့လင်ကြီးကလည်းမသေးဘူးပြန်ပေါ်လာအောင်အဲ့ဒီအချိန်မှာနော်သူမနာဘလို့ခံရလာတော့ဆိုတော့ဘယင်ဘူးတာလည်းခံရတယ်နော်အဲ့လင်ကြီးပြန်ပေါ်လာတဲ့အခါမှာဘယင်ကလည်းဟာတရားတစ်ဖြစ်စီရင်မယ်လို့ဆိုပြီးတဲ့အခါမှာစီရင်လိုက်တော့လေဟာလင်ကြီးကလည်းဖြစ်နေပြန်တယ်ဆိုတော့လင်ကြီးနဲ့ပြန်ပေါင်းလို့ဆိုပြီးတော့ပေါင်းလိုက်တော့တရားသူမနာရဲ့ဇက်ဆိုတာကနော်ဟာနော်လင်ကိုချစ်ပြီးတဲ့အခါမှာယူတယ်နော်ဟာအဲ့မှာရောက်ခမနှိမ့်ဆက်လို့လင်ကြီးနဲ့ကွဲတယ်သေပြီးဆိုလင်ကြီးသေပြီးမို့လို့နေအိမ်မွာစင်းတော်လို့ဆိုပြီးတော့ရိုက်နဲ့ထူချေတာတွေလည်းခံရပြီးတဲ့အခါမှာဘယင်ငါတော်ကောက်တာကိုခံရပြီးတဲ့အခါမှာနော်မိဘရဲ့ခေါင်ကြီးလည်းဖြစ်တယ်မိဘရဲ့ခေါင်ကြီးဖြစ်ပြီးပါကောကြတော့မှဘယင်လင်ငယ်ပြန်လာလေနော်အဲ့တော့နေလင်ကြီးနဲ့ပြန်ပေါင်းဆိုရဆုံးဖြတ်ချက်ကိုလည်းချကရတယ်အဲ့ခါမှာနော်ကျွန်တော်ကတော့အဲ့ဇက်ကိုရှာပြီးတော့နားထောင်နေရဗျာနော်ရှာနေတာမတွေ့သေးလို့ပကိုးမြရဲ့အမလေးသူမနာကြောမှာဒဏ်ရာတွေနဲ့ဆိုတဲ့ဟာပေါ့နော်ဆိုတာဘလောက်နစ်နာတုံးဆိုတာအဲ့ဒီလိုလောက်တီနစ်နာတယ်နော်အဲ့ဒါကိုကျွန်တော်တို့ဟလာဟိုရှေ့ကြီးကုံတော့ပုံကိုယ်တွေသူမနာကြောမှာဒဏ်ရာတွေနဲ့ဆိုတော့သူမနာကယောက်ျားလူမိန်းမလူနဲ့ပေါ့နော်ဘာဘူးမသိဘာမသိနဲ့သူမနာကြောမှာဒဏ်ရာတွေနဲ့ဆိုတာတကယ်ဆိုလိုရင်းကသူမနာကြောမှာဒဏ်ရာတွေနဲ့ဆိုတာကအရေးကွန်အပေါ်ကအနရွတ်လောက်ပဲရှိတယ်သူခံရတာကနော်လင်ကြီးတဲ့အိမ်မနင်ချခံရတယ်ရိုက်နဲ့တူတောင်းပြီးတော့လဲနင်ချခံရသေးတယ်နော်အဲ့ဒါကိုဘယင်ကတွေ့ပြီးတော့လဲတော်ကောက်ခံရသေးတယ်မိဖရဲ့ခေါင်ကြီးလဲဖြစ်တယ်မိဖရဲ့ခေါင်ကြီးဖြစ်ပြီးသွားပါကိုဆိုတော့မှလင်ငယ်လင်ကြီးကိုပြန်ပေါင်းခိုင်းတယ်ပေါ့ဗျာဆိုတော့
Camaro Nipori Tumana Zagale I tapu sure Diane I tapu sure Joga Diane Pumiale Omebo Aero Camaro Bada Camaro Jodoaro Biode Sin Desire Ha Malari Machada Mo Lamakana Ga I saw you ho Nibo saw you and UGC behave to Baronara saw you Mario. What how can Jaya la on Tido so may I pull Lure no? I saw you Mari Suraga no? Through me ya. Yomen so in or did day baby the la English Gama she no? Saying simple, saying simple argument no? ဘယ်လိုပြောမလဲပြဿနာရှာမှုတွေပေါ့နော်ဒီက debate တွေ dialogue တွေဖြစ်ဖို့လို့ဆိုတော့အယူအဆမျိုးတွေ concept မျိုးတွေကိုအဖွားကြီးတို့ဘာလို့ညာတို့တွေကနားမလည်ခဲ့ဘူးလို့ကျုပ်ကတော့ထင်တယ်ဗျနော်သူတို့မဲနိုင်သွားပြီဟေ့ဆိုရင်ဟိုကောင်တွေဘာမှပြန်လုပ်လို့မရဘူးဒီ9နှစ်ကလည်းပြန်လဲCOVID နဲ့ဗာနဲ့ညာနဲ့ပြန်လဲထူထောင်ရေးကာလဟိုကောင်တွေကတော့ငိမ့်ခံလိုက်မှာပဲလို့ဆိုပြီးတော့သူတို့ကတွေးပြီးတဲ့အခါမှာအဲ့လိုတွေလုပ်ခဲ့တာဗျအဲ့တော့အဲ့ဒီ9နှစ်မှာအဖွားကြီးကအခုတင်88 89ဖြစ်ပြီဗျာเนาะနောက်တစ်နှစ်ကြံအောင်မယ်เนาะအဲ့တော့80ကျော်ကာလမှာသေမှာအဖွားကြီးကသေမှာမသေမျိုးမရှိဘူးလောကကြီးမှာတဲ့တော့เนาะအဲ့တော့ဒီကောင်တွေကောင်မတွေเนาะအခုခမရတို့ NUG CRPH မှာခမရတို့တွေနီဘောတွေကိုတဆုံးချင်းထည့်နေတဲ့ကောင်တွေကောင်မတွေကဗမာပြည်ထဲမှာပဲရှိနေမှာမဟုတ်လို့အာနာသာစောက်အာနာသာအသိမကန်ရရဲ့အဲ့တော့သူတို့ကနီဘောမင်းဆက်ကြီးဆိုပြီးတဲ့ခါမှာအဲ့လိုဖြိုးမင်းသိန်းတို့လိုကောင်စားမျိုးတွေတဲ့ဘောင်ကြီးညွန့်တို့လိုကောင်နေเนาะအခုဘယ်သူတို့ဟိုကောင်နေကျုပ်တို့ကတော့နာမည်တွေတောင်မှမမှတ်မိဘူးစက်ခင်ကိုမကြည့်ရအဲ့ကောင်ငမူချင်းတူပဲဒါပေမဲ့ကျုပ်တို့လိုငမူမဟုတ်ဘူးစအောက်တန်းစားတွေအဲ့ကောင်တွေဆိုတာအမတ်တွေခင်ဗျားတို့ကအဲ့ကောင်တွေကိုမေထမိန်ကြုံထားတဲ့ကောင်တွေကိုခင်ဗျားတို့ကဟာဆိုပြီးတော့မဲတွေပေးတာအဲ့ကောင်တွေကနော်မိပေါ်မင်းဆက်ကြီးဆိုပြီးတဲ့အခါမှာဖွားဒီ9နှစ်တာကာလထဲမှာအဖွားကြီးရဲ့အလားစိန်နကက်ရောင်ကြောင်ပါပြောင်ဆိုတဲ့ဟာတွေကိုလုတ်ပြီးတဲ့အခါမှာနော်ဒီကောင်တွေကမင်းဆက်ကြီးတခုကိုဒူထောင်မှုလုတ်တဲ့ကောင်တွေနော်အခုလဲသူတို့စောက်အနာသိမ်းခံရပြီးတဲ့အခါမှာ reconciliation ဘာညာကွာဖြစ်ဖို့အတွက်သူတို့ကသွားတာမဟုတ်ဘူးနော်ခမရတို့တွေကိုဂျင်းထဲမယ်နော်ပြည်ထောင်စုကိုမစားတဲ့အမဲသဲနဲ့ပတ်ဆိုတဲ့ဟာမျိုးတွေပေါ့နော်မစားတဲ့အမဲဆိုတာအမဲလည်းဖြစ်ချင်ဖြစ်မယ်ဟုတ်လားခွေးသားလည်းဖြစ်ချင်ဖြစ်မယ်တဲ့ဟောနော်သူတို့ကတော့သူတို့ကိုယ်တိုင်ကတော့စိတ်ကောင်းချိတ်ပြီးတော့ခွေးသားရောင်းခဲ့တာတွေရှိတယ်ဒေါ်အောင်ဆန်းစုကြည်ဆိုတဲ့စိတ်ကောင်းချိတ်ပြီးတဲ့အခါမှာနော်စောက်အောက်တန်းဇာဗယံပရာပလီပလာကောင်းနေဆိုတဲ့ခွေးသားတွေကိုချိတ်ပြီးတော့ခမည်းတော်နီဘောတွေစီကမဲကိုချူထုတ်ခဲ့တာအဲ့တော့အဲ့ဒီလိုဟာမျိုးတွေကတော့ခမည်းတော်ပိုင်ဆိုင်မှုတွေနော်ပျက်စီးဆုံးရှုံးဟလားအသက်အိုးအိမ်ပေါ့ဗျာအသက်အိုးအိမ်စီးစိမ်နေပြုတ်ပြုံးလဲသူတို့အားထားတွေကိုပြပြီးတဲ့အခါမှာတဲ့လုံးပွားကြမဲ့ဟာတွေအတွက်ခမည်းတော်ဆက်ပြီးတော့ခမည်းတော်ဘလိုတွေဖြစ်ကြအောင်မလဲဗာလဲညာလဲပေါ့နော်အဲ့တော့ခင်ဗျားတို့စက်ထောက်ခံကြပါအောင်ပေါ့နော်အဲ့လိုမျိုးခုနကတော့ကျွန်တော်ပြောသလိုမျိုးအဲ့ဒီသူတို့တိမ့်လာတဲ့မျိုးတွေမှာအောင်တပြေပန်းနေနဲ့ခင်ဗျားတို့စီးပြီးတော့ကြုံနိုင်ကြပါစေလို့ကျုပ်ကဆုတောင်းတယ်နော်ကျုပ်တို့တွေအတွက်ကတော့ဘာလို့မထုလဲဒီတိုင်းနေလဲသေမှာပဲပေါ့နော်ဆိုတော့
ဘလို့ပဲဖြစ်ဘာမှမဖြစ်ဘူးကျုပ်တို့ကတော့အစူးဆုံးတွေအတွက်လည်းရင်ဆိုင်ဖို့ရတယ်အတွက်ပြင်ဆင်ထားကြပြီးသားပဲပေါ့နော်အဲ့တော့ခင်ဗျားတို့မပြင်ဆင်ရသေးတဲ့လူတွေအတွက်ကိုကျုပ်ကဒါတွေကိုပြောပြတာနော်အဲ့တော့ကျုပ်တို့အတွက်ကတော့ရှင်ကြီးဂေါရမရဲ့တရားတွေတဲကပဲပေါ့နော်မာဂန်ဒီလိုပဲမာဂန်ဒီဇက်တဲကလိုပဲပေါ့နော်ရှင်ကြီးဂေါရမကနော်အဲ့ဒီမာဂန်ဒီဆိုတဲ့မိန်းမရဲ့အဖေတွေအမေတွေကနော်သူသမီးအတွက်လင်းလိုခြင်းလို့ဆိုပြီးတော့ရှင်ကြီးဂေါရမကိုငါသမီးကိုယူပါလို့ဆိုပြီးတဲ့အခါမှာနော်ပေးပြီးတော့လှုပ်တဲ့အခါမှာရှင်ကြီးဂေါရမဘလို့ညှင်းဆူခဲ့လဲဆိုတော့နော်နင်တို့သမီးအပုတ်ကောင်လိုကောင်းမမျိုးကြီးကိုနော်ယူဖို့မပြောနဲ့ငါကခြေပြားလေးနဲ့တောင်မတိုးလို့ဘူးမထိလို့ဘူးလို့ဆိုပြီးတော့ပြောခဲ့ဘူးသလိုပဲပေါ့နော်ကျုပ်တို့ကတော့ခမရတို့ရဲ့တော်လန်ရေးဆိုတဲ့ဟာကြီးတွေအန်ယူဂျီဆိုတာကြီးတွေနီဘောဆိုတာတွေ NLD ဆိုတာတွေစောက်ဖွားကြီးဆိုတာတွေသူ့အဖေအောင်ဆန်းလို့ဆိုတဲ့တောက်ကန်းအောင်ဆန်းလို့ကောင်စားမျိုးတွေကိုဆိုတာတွေကိုတော့နော်လေးစားကြည်ညိုဖို့နေသာခြေပြားလေးနဲ့တောင်မတို့လို့ဘူးမတိလို့ဘူးเนาะရုပ်တိကြတယ်ပြည်တော်စုရဲ့အနာဂတ်သမိုင်းဆိုင်ရာလိုအပ်ချက်ကြီးတွေအတွက်ကတော့အဲ့ဓာတွေကိုကြည်ညိုကိုးကွယ်ဟုတ်တဲ့နဲ့တွေထင်တဲ့လူတွေအတွက်ကတော့မဲနံပါတ်1အဆင့်ကတော့မဲပေးခဲ့တဲ့လူတွေမမေနိုင်မဖြစ်မယ်မမေနိုင်မဖြစ်မယ်ဘာဖြစ်တော့စစ်ဖြစ်သွားတယ်ပြောင်းလဲဖို့ချိန်တာဘာလို့တင်ဘဝတွေအပေါင်းဘာလို့ဘဝတွေပြောင်းလဲဖို့ NLD ကိုမဲပေးဆိုတော့ဘဝတွေဘလို့ပြောင်းလဲသွားတော့ခင်ဗျားတို့ဗမာပြည်ထဲမှာနေတဲ့လူတွေကတော့ဟလာနေစရာမရှိစားစရာမရှိနဲ့ဟလာခင်ဗျားတို့အဲ့လိုမျိုးဟာပြင်ကနေပြီးတော့လှုပ်တဲ့ဟာတွေကတော့အမေရိကန်တို့ဘာလို့ညာတွေမာလာကောင်းမှုအကြောင်းပြုပြီးတော့ရောက်သွားတဲ့ဟာတွေကတော့လေဘဝတွေတစ်မျိုးเนาะခင်ဗျားတို့မှာတော့လေဘဝတွေတစ်မျိုးတွေနဲ့သာဘဝတွေပြောင်းလဲသွားကြတာပေါ့ဗျာเนาะအဲ့တော့အဲ့ဒီဟာမျိုးတွေကိုအပမဒေတာတမ္မာဒေတာပေါ့เนาะအဲ့တော့ခဏလေးเนาะအဲ့တော့တိခံကြလို့ဆိုပြီးတော့ပြောတဲ့ဟာတိမခံနိုင်ဘူးတိမခံနိုင်ပြနေတဲ့လူတွေကိုတိခံကြလို့ပြောတယ်အခါမှာနော်တိမခံနိုင်တဲ့လူတွေကဒေါသဘလောက်ထွက်မတော့အဲ့လိုပဲတိရကူဆရာတော်ကြီးလည်းအဲ့ဒီဒေါသတွေကြောင့်မလို့ပဲသူဆရာတော်ကြီးကိုလည်းကျွန်တော်ကဟုတ်လားဆရာတော်ကြီးရဲ့ဘဝပေါ့ဗျာအဲ့ဒါကိုကြည့်ပြီးတဲ့အခါမှာအင်မတန်မှတန်ဝေကတရားတွေလည်းရမိတယ်ပေါ့နော်အဲ့တော့လောကကြီးမှာတီးခံမှုကသာလေအရာရာအွန်လိုင်းနဲ့ဆိုတာပြီးရောတယ်မဟုတ်ဘူးနော်ရင်ကျေးတဲ့လူအဖွဲ့အစည်းတို့ရဲ့ထုံးစံအတိုင်းဒါမျိုးတွေထပ်ပြီးတဲ့အခါမှာဖြစ်မလာဖို့ရတယ်အတွက်ကိုယ်တိုင်ကလည်းအပမာဒတရားမြဲရှိဖို့လိုအပ်တယ်လို့နော်အဲ့တရားမြဲမှုကနေပြီးတော့လို့ရှင်ကလည်းနော်မာလာတွေပဲဖြစ်မလားဒီဘောတွေပဲဖြစ်မလားအတ္တတွေကိုပြောင်းလဲလာအောင်လုပ်လို့ရတဲ့နီလန်ကအတ္တိကိုအပမာဒမြဲခြင်းဆိုတဲ့တရားနဲ့ engage Buddhism ပေါ့နော်အရာရာတိုင်းကိုထိတွေ့ပတ်သက်ဆက်ဆံပြီးတဲ့အခါမှာအကြာမလတ်တဲ့စိတ်ကြွယ်ရာမရှိတဲ့နော်ဘုံကြီးတွေဟလာကျွန်တော်ကပြောတယ်မာ max တွေအုပ်ပြီးတော့စန္ဒမပြနဲ့လေနော်
COVID မရှိတော့ဘူးเนาะတခေါ်တွေလောက်ပဲ max အုပ်တော့တာအခုခေတ်ကြီးမှာ responsibility เนาะဆိုတော့ဒါမျိုးတွေကိုเนาะလုံနိုင်ကြဖို့ပါလေအတွက်သာเนาะစံထားပြုရင်းနဲ့ပေါ့ဗျာအခု live လေးကိုကျွန်တော်ကိုအဆုံးသတ်ခွင့်ပြုပါ live မဟုတ်ဘူးเนาะ pre package ကျွန်တော်မင်းညာပြောထားတာဖြစ်ပါတယ်ပေါ့เนาะဆိုတော့ဒါလေးတွေကိုပြောနေဟုတ်အဆုံးသတ်ခွင့်ပြုပါဗျာเนาะကျေးဇူးတင်ပါတယ်ကျေးဇူးပါ